Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြမယ်သင်ခန်းစာလေးကတော့ Angie တော့ Kali Linux မှာတွင်းနေပေါ့နော်ဘဲတော့မှာလည်းတွင်းလို့ရတယ်ဘဲ Linux မှာမဆိုတွင်းလို့ရတယ်ဒီကောင်ဘာလဲဆိုရင် Angie တော့က Android hacking တွေမှာဒီဟောပေါ့စိတ် network မဟုတ်တဲ့မှာဥမာဟိုစိတ် network မဟုတ်တဲ့ဥမာတခြား network ပေါ့ over internet ပေါ့ over network မှာတုံးဖို့အတွက်အကောင်ကစာပါတစ်ခုအနေနဲ့တုံးပြပါတာအားလည်းတုံးပြပါတယ်ဆို Angie တော့ဟိုnetcat တွေပါချိန်မယ်ဆိုရင်လည်းအဲ့ဒါတုံးတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော် virtual ပေါက်မှာ Kali Linux တင်ထားတယ်နော်အဲ့ကောင် Angie တော့ site ကိုအရင်သွားမယ် Angie တော့ site ကိုအရင်သွားမယ်ဆိုတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ google.com သွားဟုတ်ပြီနော်ပြီးတော့ Angie တော့ OW download နော် download လုပ်ရိုက်ပြီးတော့အဲ့မှာဆိုရင်ဒီမှာ Angie တော့ download ပြီးသွားပြီဆိုရင်ဒီမှာsite ကလေးကြာလာလိမ့်မယ် site ကလေးကြာလာပြီးတော့ဒီ sign up လောက်မှာပေါ့နော် sign up လောက်မယ်ဒီကောင် Angie တော့ site ကတခါကြဒီမှာရင်းဟွာနဲ့တိတ်မတူအစင်ဒီမှာဒီလားခင်ဗျာဒီမှာ Google အကောင့်ရှိတခါလေး sign up လုပ်တာဒီမှာနာမည်တွေပါထည့်စရာမလိုတော့ဘူး Google အကောင့်ရှိကျွန်တော် Google အကောင့်ရှိရဆိုတော့တခါလေး sign up လုပ်လိုက်မယ်ကျွန်တော်ဒီမှာ sign up လုပ်လိုက်ပြီနော်တခါလေး sign up လုပ်လိုက်မယ်password ရိုက်ထည့်လိုက်မယ်နော် email address တော့မှန်ရိုက်ပေါ့ဒီမှာအဲ့ဆိုရင်ဒီမှာ already exit တယ်ကျွန်တော်ဒီ sign up လုပ်ပြီးသွားပြီတခါတည်း log in ဝင်ရုံပဲเนาะအဲ့ဆိုရင်ကျွန်တော် log in ဝင်လိုက်မယ်တခါတည်းဒီမှာ log in ဝင်လိုက်မယ်เนาะကျွန်တော် log in ဝင်လာ redirect လုပ်နေเนาะအဲ့မှာဆိုရင် down ရလေးရှိတယ်ဗျဒီမှာဆိုရင်ဒီကောင်က Linux အတွက်ပဲဖြစ်တဲ့ကြောင့် Windows အတွက်လည်းဖြစ်တယ်ဒါပေမဲ့ Linux မှာဆိုရင်ပို့ပြီးတော့ပို့ပြီးတော့တုံးလို့ကောင်းတာပေါ့လွယ်ကူတယ်ပေါ့ဟုတ်ပဲနော်ဒီမှာဆိုရင် download for Linux ဆိုပြီးနှိပ်လိုက်ဒီမှာအကောင်ဆိုရင်ဒီမှာ save file down နေလိမ့်မယ်နော်73ကြော်ကြော်လေးပဲရှိတယ်အကောင်ဒီမှာတော့လားသူပြောထားတဲ့ instruction ကိုပြလိုက်ဒီမှာပြထားတယ်ဒီမှာ unzip လုပ်ပါတယ်ရထားတဲ့ဟာကို save file အနေနဲ့ unzip လုပ်save file လို့ပြောတာပြီးတော့ဒီမှာတုတ်ကန်းအကောင့်လေးရှိတယ်တို့လားအဲ့ကောင်အဓိကခင်ဗျားတို့ကဒီမှာပေါ်နေတယ်တို့လား $sign လေးတို့လား .slash ကနေကူရမှာပြီးတော့ NGROK တွင်းတာဒီအဆင့်နေပေါ့ဘာမှမကဘူးဒီမှာကျွန်တော်ဒါ CD download တယ်မှာဗျအဲ့စင်ဒီမှာ CD download တယ်မှာပြီးတော့ sudo ပြီးတော့ zip ဒီမှာ unzip ပြီးတော့ပါလဲဆိုတာ ng တော့တို့လား ng တော့ဒီမှာ amd64 တော့ဒီမှာအဲ့ကောင်ကို unzip လုပ်လိုက်မယ်နော် okay လား unzip လုပ်ပြီလားဆိုတော့ကျွန်တော် ng တော့ဟုတ်ပြီနော်ဒီမှာဆိုရင်ပြမယ်အဲ့ကောင်တော့ ng တော့ဒီမှာကျွန်တော်ပြမယ်ဟာလေးနော် capture မြင်ကွင်းလေးကြည့်လိုက်မယ်နော်ဒီမှာတွေ့လားdownload တွေမှာရှိတယ်ခုန zip ဖြည့်လိုက်တဲ့ဒီမှာဒီဟာလေးရလာဒါမှမဟုတ်တချို့ folder ထဲမှာမှဒီဟာလေးရှိနေတတ်တယ်အောက်တတိထားပါနော်အခုကကျွန်တော်အပြင်မှာတခါလေးရောက်နေအဲ့ဒါဆိုရင်ဘာမှမကောက်ဒီ ng.dot ဆိုတဲ့ဟာလေးကိုကျွန်တော်ပြောပြမယ် Kali Linux မှာဆိုရင် USR တဲကဘင်းအောက်ထဲမှာတွားထည့်ရမှာပဲတော့ဆိုရင် OPT အောက်ထဲမှာတွားထည့်ရမှာဒီလိုပြောတာအဲ့ဆိုရင်တွားထည့်မယ်ဆိုရင်ဘာမှမကောက်ဘူးဒီမှာဆိုရင်ဒီမှာ sudo mv ပေါ့နော်တခါလေး move ရွှေ့လိုက်တော့မယ် ng တော့ပြီးတော့နောက်တစ်ခုအနေနဲ့ပြလိုက်မယ်နော် ng တော့ပြီးတော့ဒီမှာ Kali ဆိုရင် USR အောက်က BIM ထဲပို့တွားထည့်မယ်ပဲတော့ဆိုရင်ဒီထဲကိုတွားထည့်မယ် OPT အောက်က OPT ဒီလိုထဲအောက်ကိုတွားထည့်မှာပဲတော့နော်ပဲတော့ security OS ကိုရင်OPT အောက်ကိုတွားထည့်ပါနော် Kali ဖြစ်တဲ့အောင်ကျွန်တော်ဒီမှာအခါလေးထည့်လိုက်ပြီပြီးတော့ခုန CD ခုနဘယ်တဲ့တွားဝင်မလဲဆိုတော့ဒီမှာ CD USR ထဲဝင်လိုက်တော့မယ်အဲ့ကောင် permission ပေးရမယ် USR ထဲကပင်အောက်ကထဲတွားဝင်မယ်ပြီး ls နဲ့ပါ ng.dot လေးရှိလိမ့်မယ်ဒီမှာ ng.abcd lm အားလေးပြမယ် ng.dot လေးရှိတယ်ဗျအဲ့တော့လိုက်ရှာကြည့်နော်ဟိုရှိတော့ရှိတယ်ဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော် locate လေးနဲ့ရှာကြည့်အောင် ng.dot ဆိုပြီးတော့ဘယ်ထဲမှာရှိတယ်ဆို sorry ဒီထဲမှာပဲရှိတယ်နော်အဲ့ဆိုရင်ဒီမှာအဲ့ကောင် ls လေးနဲ့ sudo chmod chmod command နဲ့ +h ပြီးတော့ ngrok ဆိုတဲ့ဟာကိုနှိပ်မယ်ပြီး permission ပေးပြီးတော့နော်လှုပ်ဆောင်ဖို့အတွက်အဲ့ဒါအရေးကြီးတယ်ဗျပြီးတော့ဘာမှမခောက်ဘူးပြီးတော့ဒီမှာတော့လားဒီ
ဒီ ./ngRok အဲ့ကောင်လေးခင်ဗျားတို့ပေါ်နေတဲ့ဟာလေးပဲပြခင်ဗျားတို့ဘာပဲပေါ့ပေါ့အဲ့ကောင်လေးကို copy ကူးလိုက်ပြီးတော့ဒီမှာကြည့်ရ paste လာချလိုက်ပြီးတော့ enter နှိပ်လိုက်ပြီးတော့ဒီမှာကြည့်လိုက် ngRok ကဗျာဒီလို run လိုက်လို့ရက်သွားတာလို့ဖြစ်ရင်ဒီဟာလေးကိုဒီ folder လေးကိုမှတ်တာအဲ့ကောင်လေးပြန်ဖြတ်ပြီးတော့ပြန်တွင်းလို့ရတယ်အဲ့ဒါလေးကိုမှတ်တာနော် ./ngRok2 ngRok.yml ဆိုတဲ့ဟာလေးကိုဖြတ်လို့ရတယ်အဲ့ဒါဖြစ်ရင်ပေါ့နော် install တင်လို့ပြီးတော့ဒီမှာကြည့် hub ဆိုပြီးတော့ခေါ်လိုက်တဲ့အဲ့ဒါဆိုရင်ဒီကောင်ကို copy ကူးလိုက် run ကြည့်အောင်ဟုတ်ပြီနော်အဲ့ဆိုရင် ngRok ဟွာလောက်ကြည့်အောင် sudo ခံပါနော်အဲ့ဒါကိုတတိထားပါ ngRok http 80ဆိုပြီးတော့စမ်းကြည့်အောင်အဲ့ဆိုရင်ဒီမှာနော်ရပြီနော်အဲ့ဆိုရင်ဒီမှာ ngRok ရဲ့ဒီမှာ server ပေါ့ port forwarding လုပ်တဲ့ server ဥပမာဆိုရင် server မတူတဲ့ဟာတွေကို hack ချင်တယ်ဆိုရင်ဒီမှာ same network မဟုတ်တဲ့ same network ဆိုရင်ပို့ပြီးတော့အဆင်ပြေတာပေါ့ဒီမှာဆိုရင်ဒီက ngRok server ထောင်းပြီးတာပေါ့နော်အဲ့ဆိုရင်ဒီဟာလေးရမယ်လို့တင်တယ် payroll မှာဆိုရင်ဘယ်တဲ့ထဲမှာ OPT အောက်ကိုတွားထည့်နော်ဟိုကျန်တဲ့ဟာလေးဆိုရင်တွားပြီးတော့မထဲနဲ့ဟုတ်ပြီနော်အဲ့ဒါဖြစ်တယ်ဆိုတာကျွန်တော်ပြောမယ်ဒီမှာခုန ngRok http 80ရိုက်လို့ဒီဟာရက်သွားဗျာဟိုဖြတ်ခနဲ့ရက်သွားတယ်ဆိုရင်ခုနကကျွန်တော်ပြောတဲ့ ./ngRok အဲ့ကောင်ပြန်ဖြတ်ပြီးတော့ဒီကောင်ပြန်ပြီးတော့တွင်းအဲ့ဆိုရင်ဒီအဆင့်ဆင့်ကျွန်တော်ပြောတဲ့အတိုင်းအဆင့်ဆင့်လုပ်မယ်ဆိုရင်ဘာမှအဲ့ဒါမဖြစ်ဘူးနော်အဲ့ဆိုရင်ဒီဗီဒီယိုလေးရမယ်လို့တင်တယ်